ရာဇဝတ္တိကျမ်းနဲ့ညီ၍တတ္တိသုံးကစွမ်းထာမငှထန်ချင်းမင်းကြီးများတို့ဖေဟာကဲဒီနေ့ညီလာခံမဲ့ဘာများသတော်ဦးတင်စရာရှိတယ်လဲကွယ်မမဗျာကျွန်တော်မျိုးဤတန်တော်ဦးတင်မရွှေနာနဲ့စူပန်းစင်တော်မူပါဗျာပန်းစင်တော်မူပါဗျာကြပြောစီဗျာမဗျာကျွန်တော်မျိုးဤသိကျင်တော့နောက်နှစ်တကြံကြရင်9ရက်ပိတ်မှလား10ရက်ပိတ်မှလားအဲ့ဒါကိုသိကျင်တာပါဗျာအဲ့ဒါကိုသိကျင်တာပါဗျာမန္တကိစ္စနဲ့ဗျာများနေရတဲ့ထဲမှာမင်းတို့ကတမျိုးပဲအဲ့တော့ဘာဖြစ်တယ်ဟောနောက်နေ့ဟိုတကြံကြရင်ရုံးပိတ်ရက်က10ရက်လား9ရက်လားအဲ့ဒါသိကျင်တာပါဗျာဟောဒီလိုလေကွာ10ရက်လို့ပြောရင်အဲ့ဒါ10ရက်ပေါ့မှန်ပါဗျာမှန်ပါဗျာ9ရက်ဆိုရင်အဲ့ဒါ9ရက်ပဲရှင်းပါတယ်ဗျာဟုတ်တယ်မလားအေးအဲ့ဒါ15ရက်လို့ဖြစ်ခဲ့ရင်ဟုတ်တယ်9ရက်ကပူလာသေးတယ်ဗျာအဲ့ဒါ15ရက်ပေါ့တော့ဒါဒီချက်ရှင်းတာမရှိတော့ဘူးလေမှန်ပါဗျာ10ရက်ပိတ်မယ်ဆို10ရက်တော့9ရက်ပိတ်မယ်ဆို9ရက်ပေါ့မှန်ပါဗျာရှင်းပါတယ်ဗျာရှင်းလင်းတင်ချောက်ခိုင်းတာပါဗျာဟုတ်တယ်လေ10ရက်ဆို10ရက်လေ9ရက်ဆို9ရက်လေအဲ့တော့ဟိုဒီတဲ့ရှင်းစရာမရှိတော့ဘူးလေ9ရက်ဆိုရင်9ရက်လို့သာမှတ်ထားလိုက်ပြီးတော့ရှင်းလင်းသိကျင်တာတော့ဒီမှာထိုးထားလိုက်မယ်စပင်းနေတပင်းမှမရှိဘဲနေသွားမယ်ရော10ရက်လား9ရက်လားမလုပ်ပါနဲ့ကွာငါမှဒီရောင်လုံးလေးနဲ့လှုပ်ရှားနေရတာဟဲ့အဲ့ဒီလှန်နဲ့တော့မထိုးနဲ့ပြန်ပေးလိုက်ရှင်းလေးပြောပေးမယ်ရှင်းလေးပြောပေးမယ်ရောပြန်ယူလားမင်းတို့ဟာလေဘရင်တအားချင်းချောက်တာပဲကွာဘရင်လောက်ရတာလည်းမသက်သားတာကဲအဲ့လို10ရက်လား9ရက်လားတိတိကျကျသိကျနေဆိုပါတော့မှန်ပါဗျာမှန်ပါဗျာတိတိကျကျမန်ကန်ပြန်ဆန်ပြောပေးမယ်မှန်ပါဗျာပြောပါဗျာလာမဲ့တကြံမှာရုပ်ပိတ်ရက်10ရက်လား9ရက်လားတိတိကျကျသိရင်မှန်ပါဗျာအော်တိုဘရင်ရုပ်ရှင်လာကြည့်ကြ